မြန်မာနိုင်ငံရဲ့ကိုဗစ်ကာကွယ်ဆေးဝယ်ယူရေးရမုံငွေအဖြစ်အမေရိကန်ဒေါ်လာ1,500ကျော်ကိုဆိုရကထည့်ဝင်ထားကြောင်းစီမံကိန်းဗန်နိုင်းနဲ့စက်မှုဝင်ကြီးဌာနကဇန်နဝါရီလ9ရက်နေ့ညမှာထုတ်ပြန်လိုက်ပါတယ်။ COVID-19ကာကွယ်ဆေးဝယ်ယူရရှိရေးရမုံငွေစီမံခန့်ခွဲမှုစက်ကောမဒီကနေကာကွယ်ဆေးဝယ်ယူရေးရမုံငွေပန်းစင်းကိုနေပြည်တော်မှာရှိရမြန်မာစီးပွားရေးပံမှာဖွင့်လှစ်ထားပြီးနိုင်ငံခြားငွေစည်းမှာအမေရိကန်ဒေါ်လာ1,500ကျပ်မြန်မာငွေစည်းမှာကျပ်တန်း1,000ကိုနိုင်ငံတော်အစိုးရကမတည်ငွေအဖြစ်စတင်ထည့်သွင်းထားကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ပြည်ရင်းပြည်ပကပါဝင်လူရန်လူသူတွေအနေနဲ့လည်းအဲ့
င်စီးပွားရေးလုပ်ငန်းစုဥက္ကဋ္ဌဦးချစ်ကိုင်ကဇန်နဝါရီလ9ရက်နေ့မှာကြာရောက်တဲ့သူ့ရဲ့မွေးနေ့အလူဖြစ်အမေရိကန်ဒေါ်လာ 1.5 တန်ကိုထည့်ဝင်လူရန်ခဲ့ပါတယ်။ကိုဗစ်ကာကွယ်ဆေးအတွက်လူငွေတွေကိုဇန်နဝါရီလ6ရက်နေ့မနက်ကစတင်လက်ခံလျက်ရှိပြီးရရှိတဲ့လူငွေတွေနဲ့အချက်အလက်တွေကိုတော့ဝန်ကြီးဌာနရဲ့ဝက်ဘ်ဆိုက်ကဖြစ်စီနိုင်ငံပိုင်သတင်းစာကနေဖြစ်စီကြေညာပေးသွားမှာဖြစ်တယ်လို့လည်းစီမံကိန်းဗန်နိုင်းနဲ့စက်မှုဝင်ကြီးဌာနကညွှန်ကြားမှုချုပ်ဒေါ်စီစီပြောမှာပြောပါတယ်။ကောင်းအဖွင့်ထားပြီးသားတော်တော်လေးဒီနေ့မှဆက်လုပ်တာဖြစ်တဲ့အတွက်ဒီနေ့မှငွေစဝင်တာပေါ့ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ရန်ပုံငွေတည်ထောင်ထားပြီးဖြစ်တဲ့အဲ့ဒီရန်ပုံငွေမှာရရှိတဲ့ငွေတွေနဲ့ဒီကာကွယ်ဆေးပေါ့နော်ကာကွယ်ဆေးဆိုတာကတော့အခုအားလုံးသိတဲ့အတိုင်းပဲ step by step တော့သွားအောင်ပါပေါ့နော်ဟုတ်ကဲ့ step by step သွားပြီးတော့ step by step ဆိုတာဟိုတတိုင်းနဲ့တည်းတော့အကုန်လုံးရချင်မှရအောင်ပါပေါ့နော်အဲ့လိုအတူဒါလည်းကွန်မတီရဲ့ဆုံးဖြတ်ချက်မှုတွေပေါ့မြို့သားကွန်မတီရဲ့ဆုံးဖြတ်မှုတွေနဲ့လမ်းညွှန်မှုတွေကျွန်တော်တို့ဆက်ပြီးတော့လုပ်သွားမှာပါကိုဗစ်ကာကွယ်ဆေးရရှိရေးအတွက်နိုင်ငံတော်အစိုးရအနေနဲ့ကာကွယ်ဆေးရောင်းချမဲ့နိုင်ငံအချို့နဲ့နိုင်ငံဆွေးနွေးညှိနှိုင်းတာဝယ်ယူဖို့လှုံ့ဆော်နေရလို့လည်းသိရပါတယ်။ထို့အတူဝင်ငွေနည်းနဲ့ဝင်ငွေအလဲလက်ရှိတဲ့ဖွံ့ဖြိုးဆဲနိုင်ငံ92နိုင်ငံအနေနဲ့ COVID-19 ရောဂါကာကွယ်ဆေးကိုအခြားချမ်းသာတဲ့နိုင်ငံတွေနဲ့အတူမျှတစွာရရှိစေဖို့စီမံထားတဲ့ COVID Facility အစီအစဉ်မှာလည်းမြန်မာနိုင်ငံကပါဝင်ထားပါတယ်။ကျွန်မဖူးရီနေပါ